ပြက်နေတာဘာလဲဆိုတာသိရင်ပြင်းလို့ရပြီလေအခုခင်ဗျားတို့ဘာပြက်နေတာလဲလို့ပြောပြတယ်လေကိုယ့်အောင်ပြင်ပေါ့ဟုတ်လားကဲတင်ရှင်မပြောမမျောနဲ့ကဲတင်ရှင်မမျောနဲ့ကဲတင်ရှင်မမျောနဲ့ခင်ဗျားကိုဘယ်လူသားတယောက်တလေမှလာခဲ့မကဲနိုင်ဘူးကဲတင်ရှင်မမျောနဲ့ခင်ဗျားကိုယ့်အောင်ကိုအရင်ကြရတာနော်ကိုယ့်အောင်ကိုအရင်ကြရနော်ကိုယ့်အောင်ကိုအရင်ကြပြီးကိုလွတ်မြောက်မှသူများကိုကြလို့ရရနော်အဲ့သဘောတရားဒါ very basic နော် basic တကယ် basic နော်ကိုမလွတ်မြောက်ဘဲနဲ့သူများကိုကြဖို့အတွက်လုံးဝမဖြစ်နိုင်ကိုအရင်လွတ်မြောက်အောင်လို့ကိုစိတ်နှလုံးသားဝိညာဉ်တကယ်လွတ်မြောက်အောင်လို့အဲ့နှလုံးသားလမ်းပြတယ်မိကွက်များငါ့ကိုလမ်းပြအရန်လာတဲ့မိကွက်များဂျင်းမီဆိုထားတယ်မိကွက်နှလုံးသားတွေကနေလမ်းပြတာအုံနောက်ကမပြဘူးအုံနောက်ကခင်ဗျားတို့ဖင်ချမှာဆွဲထားမှာဂျင်းထဲမှာမမလူဖွဲ့သေးတွေကပေးထားတဲ့ data တွေကဂျင်းတွေကအုံနောက်ထဲမှာအပြည့်နှလုံးသားလမ်းပြတယ်နှလုံးသားရဲ့ခေါ်ဆောင်ရကိုလိုက်နှလုံးသားခင်ဗျားတို့မလိန်ဘူးမညာဘူးခင်ဗျားတို့ရောက်ရမယ့်နေရာတွေကိုရောက်ဖို့အတွက်နှလုံးသားလောင်စာစီပဲအဲ့ရောက်ရမယ့်နေရာတွေကိုမရောက်အောင်မှု့ပတ်ပြီးတော့တိုင်ပတ်ဖို့အတွက်အုံနောက်ကဖျားယောင်းတယ်အုံနောက်ကခင်ဗျားတို့ဒစ်လေသေးတယ်အတွေးတွေများပြီးတော့ဒစ်လေသေးတယ်ဝေဝါးသေးတယ် focus မပြတ်စေဘူးနှလုံးသား focus ပြတ်တယ်နှလုံးသား focus ပြတ်တယ်ဘယ်ကိစ္စမှမဆိုနိုင်ငံရေးတွေပြောနေမှာလူဘဝမှာလူသားကျွန်တော်တို့ဘဝမှာနှလုံးသားကိုတင်းကွတ်ထားတဲ့နှလုံးသားကိုတတ်ထားတဲ့နှလုံးသားကိုအညွန့်ချိုးထားတဲ့နှလုံးသားကိုနှစ်ပြားမတန်အောင်ပြောဆိုထားတဲ့နှလုံးသားတွေအာမကောင်းအောင်လှုပ်ထားတဲ့လူအဖွဲ့အစည်းတွေမှာဘလို့တော်လမ်းမလဲနှလုံးသားတွေအားကောင်းအောင်နေလေနှလုံးသားတွေကျေပြန့်အောင်နေနှလုံးရည်နဲ့ပြေဝအောင်နေလက်ယုံရည်နဲ့ပဲရှင်းတတ်တဲ့လူအဖွဲ့အစည်းမှာဘယ်ကိစ္စမှမဆိုလက်ယုံရည်အင်အားသုံးဖြည့်ရှင်းတာများတဲ့ဘက်ကနိုင်ဂျန်ဂယ်လောပေါ့တော်ရိုင်းဥပဒေသားမြမလူဖွဲ့စီအဲ့ယဉ်ကျေးမှုပဲဟာအဲ့ယဉ်ကျေးမှုပဲ